ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအားလုံးအခုပထမအဦးဆုံးပြောချင်တာကတောင်းခန်းကိုတိုက်နေတဲ့ TNN ဒီအကြမ်းဖက်တောင်းချန်သူလက်နက်ကင်တပုံနဲ့ PDF တွေနဲ့ဟာမနေ့ကတော့ကြောင်မရနေပြီးတော့မှကား12စီးအဲ73စီးလောက်ပေါ့နော်အဲ့ဝင်းကျင်ပေါ့ဝင်းကျင်ဟို TNN ဒီအကြမ်းဖက်လက်နက်ကင်တောင်းချန်သူတပုံတွေ PDF တွေပူပေါင်းအဖွဲ့ကမနေ့ကနေကြောင်မရနေပေါ့နော်ဒီနောင်ချိုဘက်ကိုဆင်းလာတယ်အဲ့ဆင်းလာတဲ့ကားထဲမှာကကျွန်တော်တို့စကားကားအစ်ကိုတိုက်တော့သူတို့စကားကားတွေကရသွားတဲ့ကားဖြစ်မှာပေါ့နော်စစ်ကားတစ်စီးကိုအသုံးပြုထားတယ်နော်အဲ့ဒါကျွန်တော်ကဒါတက်မတော်အနေနဲ့အဲဒီကောင်တွေကပုံမှားရိုက်ပြီးတော့မှလုံးမကြောက်လို့ဒါပြောရတာဖြစ်တယ်အဲစစ်ကားတစ်စီးကျွန်တော်တို့တက်မတော်ဖောကားပေါ့နော်အဲ့လိုမျိုးကားတစ်စီးပါမယ်ပြီးလို့ရှိရင် Grand Tiger နှစ်စီးပါတယ်အဲ့ဒီ Grand Tiger ပေါ်မှာထိုင်နေတဲ့ကောင်တွေဒီကျွန်တော်တို့ဟိုဒီလိုစစ်ဒီလက်ပြပေါ့နော်လက်ပြစစ်ရောင်ကျွန်တော်တို့တက်ကလို့စစ်စုကျဲလို့ပုံစံမျိုးတွေဝတ်ထားတယ်နော်အဲ့ဒါတက်ကလို့လို့ဘာလို့လို့နဲ့ဟိုပေါ့နော်ပုံမှားရိုက်မှာကြောက်လို့နော်အဲ့ဒါမနေရနေပြီးတော့တက်တယ်တက်တော့ဒီနေ့မနေ့မှာဘာထူးခြားမှုဖြစ်စဉ်ဖြစ်လာလဲဆိုတော့သူတို့ကကျွန်တော်တို့စစ်တက်လို့တိုင်ရင်ချိန်တဲ့ပုံစံပတ်မချိန်တဲ့ပုံစံပေါ်တယ်ဒီနေ့မနေ့၈နာရီခွဲ၉နာရီလောက်မှာနောင်ချိုရဲစခန်းတောင်ဘက်ကံကြီးလန်းနော်ကံကြီးလန်းရဲစခန်းတောင်ဘက်ကံကြီးလန်းအထက်ကတုံရှိမှာနော်အထက်ကတုံးရှိမှာအခုဒီမှာနောင်ချိုသတင်းပေးပုံဆက်နေပြီ။နောက်ဒေသခံတွေကိုတို့ကကြိုးစုခိုင်းထားတယ်။မသိရင်တို့ကစစ်ပွဲနိုင်ပြီးတော့ပြန်လာတယ်လို့လို့ပါလို့လို့နဲ့ကြိုးစုခိုင်းထားတယ်။အင်အားက300ခန့်။နောက်အဲတောင်းကမ်းဘက်ကနေဆင်းလာတာ။ဟုတ်ဒီမဟုတ်တာမဟုတ်တာတော့မသိဘူး။တို့ပြောပုံအရာကတော့အင်အားကတို့ဆင်းလာတာ1100ပေါ့။ဒေါ်လေးမှကြံခဲ့သေးတယ်ပေါ့။အခုအပြင်ကိုရောက်လာတဲ့300ကိုကြိုးစုပွဲလုပ်ပြီးတော့မှအဲ့ဒီနောင်ချိုရဲစခန်းတောင်ဘက်ကံကြီးလန်းအထက်က300ကျောင်းရှိမှာကျိုးစုပွဲတွေလုပ်နေတယ်စားနေတောင်းနေကြတယ်အဲ့ဒါကိုမသိရင်တို့ကစစ်နိုင်တယ်စစ်နိုင်လို့ဟာတောင်းခံကြပါလို့ပြန်လာတယ်ဆိုပြီးတော့တို့လုပ်နေကြအတိုင်းဂျင်းတယ်ဦးမယ်နော်အမေကတောင်းခံမနိုင်အဲ့ဒါကျွန်တော်ကတောင်းခံမှာရှိတဲ့လူတွေကိုကျွန်တော်ဆက်သွယ်ပြီးမေးမြန်းတဲ့အချိန်ကျတော့တောင်းခံကအကိုကြီးဘာမှမရှိဘူးတဲ့ဘာမှလည်းမဖြစ်ဘူးတဲ့ဒီမှာတော့ရေခဲတောင်ပြူတလို့ပဲတဲ့အေးနေတာပဲတဲ့နော်မိုးကလည်းအရန်ရွာနေတာဟုတ်နော်အဲ့အဲ့ဒါတခုနောက်တစ်ခုကဒီကောင်တွေကပြုမှုလည်းနဲ့ပြောမယ်ပေါ့တက်မတော်ဘက်ကတက်မတော်သားတွေတိုက်ပွဲဝင်နေတဲ့တက်မတော်သားတွေလည်းမပေါ်သင့်ဘူးဒီကောင်တွေလက်နက်ခဲယမ်းအင်အားခဲယမ်းပေါ့အဓိကခဲယမ်းအင်အားမရှိတော့ဘူးပြီးလို့ရှိရင်လူအင်အားကလည်းကျွန်တော်ဟိုတလောလုံးကပြောတယ်မလားမိုးကုတ်ဗျူဟာ PDF ဆိုတစ်ဘက်ကတစ်ဘက်ဒီဘက်မှာ PDF ဆိုပြီးဘက်ကတစ်ဘက်မိုးကုတ်ဗျူဟာအင်အားကလည်းကျွန်တော်တို့ခုနှစ်မိုင်တိုက်ပွဲမှာတိုက်တာအင်အား300သွားတာ200သေးတယ်နော်အဲ့ဒီမှာလေးကျင်ရင်းနှစ်ကနေပြီးတော့တရုတ်ဆက်လက်တက်လက်ရတယ်နော် AK နှစ်လက်ရတယ်အပိတနက်လေးလက်ရတယ်လူကအလောင်းတစ်လောင်းရတယ်နှစ်ယောက်ကအလောင်းကနှစ်လောင်းအလောင်းနှစ်လောင်းသေးတယ်လူတစ်ယောက်အရှင်ဖမ်းမိတယ်တစ်ယောက်ကပြစ်တော့ပြေးတာပြေးသွားတယ်နော်အဲ့မှာတရုတ်ဆက်လက်တက်လက်နဲ့ AK နှစ်လက်နဲ့နောက်တစ်လက်ကဘာလဲမသိဘူး3 4လက်ရတယ်ပေါ့နော်အဲ့ဒီအခုခုနှစ်မိုင်ပေါ့နော်လေးကျင်ရင်းနှစ်ပဲမှာနော်ဖြစ်နေတာအဲ့မှာတို့ကမနေ့ရက်လေအဲ့ဒီတပိတ်ချင်းမှာငှချီးပါတာခေါင်းပေါ်မှာတဲ့တဲ့ကြတာနော်သူတို့ကလူအင်အားခရမ်းအင်အားကတော်တော်ကိုပြတ်တောက်သွားပြီမူရစ်စေဝါလည်းအဲ့လိုပဲနော်အဲ့တော့ကျတော့တို့ဘာတွေအချင်းယုတ်မလဲဒီအချင်းယုတ်ပြီးတော့မှတိုက်မှာပဲရတော့မယ်နော်အခုကျွန်တော်တို့ဒီဟိုခိုတို့ဘာတို့ဘက်တွေဆိုလဲဒါကျွန်တော်တို့ဟိုခိုချင်းတော်တို့ဘာလို့ဆိုလဲကျွန်တော်တို့တက်မတော်ဘက်ကစစ်သုံးဘက်နေလေတချို့လည်းရှိတာဘောနော်ရှိတော့အင်အားကတို့ကအများကြီးအဲ့လောက်တော့မဟုတ်ဘူးအင်အားပြုံးတိနေတယ်အဲ့တော့လူသစ်တွေစုနေတယ်အဲပေါ့နော်တောင်းခန်းကိုရဖို့တော့ဒီကောင်တွေအခြေအနေမရှိဒီကောင်တွေယူလို့တိုက်တာပဲယူလို့တိုက်တာဖြစ်ဖြစ်အရှက်ပြေတိုက်တာပဲဖြစ်ဖြစ်ဗျာကျွန်တော်တို့အထက်ကတို့ဘာတို့ပလောင်ကောင်တွေအထက်ကညွန်ကြားလို့တိုက်တာပဲဖြစ်ဖြစ်တိုက်တာတော့တိုက်တယ်ဒါပေမဲ့ကျွန်တော်တို့ကတောင်းခန်းကနော်ဗိုလ်ချုပ်ကြီးဦးနိုင်ဝင်းကိုယ်တိုင်ဦးစီးပြီးတော့မှအခုအချိန်ထိတောင်းခန်းကနော်တို့တလက်မမမပါသေးဘူးဆိုတဲ့ဟိုကကျွန်တော်တို့တက်မတော်ရဲ့ဒီတောင်းခန်းကတောင်းခန်းတိုက်ပွဲရတစ်ချိန်မှာကျွန်တော်တို့တက်မတော်တို့သမိုင်းဝင်လာမယ်တိုက်ပွဲတစ်ခုဖြစ်လာမယ်ဆိုတာအေးကံမလွဲဘူးပေါ့နော်အဲအဲ့ဒါမြေပြင်သတင်းအချက်လက်တွေနော်အခုနောင်ချိုမှာလေရင်နဲ့ဘုံကျဲရင်မိသေးတယ်ကျွန်တော်လည်းတက်နိုင်တော့အောက်မှာပြောပေးတယ်နော်ရန်သူကိုရန်သူရဲ့သတင်းကိုရပြီဆိုရင်ဘယ်နေရာရရနော်အစင်းငယ်စင်းငယ်သတင်းပို့ပြီးတော့ပြစ်တင်တာပြစ်ချင်းမုန်းတင်တာချင်းမုန်းပြရမှာအဲ့ဒါတွေနောက်ကျနေရင်ကိုပဲပင်ပန်းမှာကျွန်တော်တို့ချင်းလုံးကတ်တယ်လို့ပေါ့ပိုက်ကျော်ချင်းနော်ဘာကြောဖိုက်ခတ်တယ်၃ဝက်နဲ့ပြတ်သွားရင်ကျွန်တော်တို့တက်တာလေလေဟုတ်လား၃ဝက်နဲ့မပြောက်သူတို့ဝက်နဲ့ကိုတို့ဝက်နဲ့ဘာကြောဖိုက်ဒီခတ်ရတယ်ဆိုရင်ခြေကုန်လက်ပန်းကြတယ်ဟ
Hau dah mana, kau yang ayi ni kongkan ni. Ada terhina umbu, cina bion ni dia angkai fubo, no? No, ada terhina umbu gua jayu biro ma, peni apa bi, apa cium umbu lori, no? Ada aku, ada biria dia, lana kaya muih sewa, no? Luin ato do gua bion di doa bi. Ada tamro ane ni cili ni ba, kaima ni ba, tansuan ni ba, lo cina bion je ni. Nampak gua, cina mana ni ga, keli, takasan muih uau nai u jang bion lai. Ini cuma uang nang uga balu le solo. Di ni mana longgar ni nai jojo lawa lo pih mabo. No pungji pungno jiu, ai pung siaro pih abo. No ai pung jiu, as pung jang jang pung siar biro mabi le. Siaro pih abo dri bi la balal le. Ceno daga samu uang nang u pujen naga. Ceno kere ma, kere dri u nyajan le tapi jol biro ma. No ai masirian siamari pula mi mudai kisari. Ceno Kalinya kan, cina orang kalinya kan, cina udah ni beli tu, kau ni yang sih yang kau mana yang sih? Siapa ni pasal dah orang kerja cacing sih ni? Bi kalinya tak kedoi, nak tak kedoi, type boleh pasang, no mail tu cina pujuk orang le, kemaru ayah saya parti ni, saya tahu, no, gua sebab liat orang jom hidup, ayah saya dah ni leza kong, pasal leza kong ni leh cina pujuk orang le, cina udah ni pujuk dia, kalinya mana dia type boleh pujuk dia, pujuk di siapa ini jauh le, cina Facebook mah lain orang aku pujuk dia. Aduh jaro, tazah kamu ini uang nain u pujen lah. Tazah kamu ini uang nain u ye teringu pira, uang nain u ye bima bersih. Pertama ni jono neyaz dai dora. Pertama ni ni mah, adi dega ayasi ye poma pare no. Jema jono mah si wari adi jah di dah cila deh sih je. Poma baga wane ori dunia sahara. No, adi kari ko GDC lain ila kolam mah lo baby mah lo baby. Adi kari ka PDN lomah petani. No, kalimu mah, ay pola ni mudai ka, ay mah panwal ay kamar ibam, pola ni mudai ku cai mah bayi dewu, no, adi ajau ni aku terlay ni dia, terlay bi terboro me, terbaru kau uji jo, nainga no nasa kau uji jo, jahit amarai umi orang ni adu, abad tu jo usu winu tiang posa me, ceno abah bida ceno terbaru dahau cede, terbaru ne, ku terbaru posi ne terbaru bida juga mah desa pade luaro, ceno ka, teringa ni adu posa me. No, eri teringa pungji di pilihan lembu, dua biji orang mana ini, yaujara mama seta kubi dengan kubi sih, sih sih ribe. No, ceno pilih teringi alam ati jari ribe. No, kalimyo mana ini luri ti. No, ayo ceno pilih dua, kongde buah jari dia pare, jami dia pare pare, temro dami dadu daimai pare. No, macam apa jenuh no, nama ribe apa jenuh mana, no, kota temro dami dadu daimai ni aku pare. Ado kalimu ni daga zaman uang nang ulu low ni lah. Cao cari beri aku baku senarai. Di kau beri mana so ini aku baku biar nak aku pilih senarai bo. Baik tu. Hala seta masam kau na. No. Ado ceno phonoji dia terhimpi ramu. Phonoji dia ceno mire baru deh le siaro beri kalimu ni lu mire ramah. Tuah bapian beri tu bapa matu alung si mire lu pian jora. No. Siaro beri dia le cao ni alam di bau. Tapi macam, jenodi, yoshi mana? Tembro dami, tembro apa sih? Tembro dami dadu, tembro dari ucilu, tembro mana? Muda lode, apa kau ni? Lo jenoh, teringa yang jadul poh mabe. No, ada kubiat na kubi sih. No, jenoh tembro kau uji jual di datai mah. No, jenoh di mana? Mana lim beri amal itu kah di piat na tebi bi. No, jenoh nebi lori tu abi time mah. Jenoh sih ni no. Eh, ada jom lo, ko muda lode lode dari ul, dunia ni ul live jom mah, jumpa live siam ni ne. No, ko kita kubi sih. No, elma kalimu mana yang lebih alam di dekat daga sama uang nang uye jauh, no? Ado, aku jauh je nak dah kalimu ni mah sini yang jauh siapa mah aku bayar mah bukan nara, air siapa mah jauh mah, no? Adi dek kalimu dek tu jauh Taiwan mah pasang ke no ale, siapa ni lini punya ale, lizak punya ni lidi ale mah punya bersih, jauh le air kalimu dek tu Taiwan Taiwan, allah mah payah di siapa itu jauh apa, cuma bapa mah lalu kosi bihun lo bilai le, no bilai bihun Taiwan je le, no? Siapa? Aida dorti jara, bahama mesiu. So bohong ini balu terhenti jaja jaya le. Pioye lu, no, pemalai dia, mana yang aku pioye le lu mulu. Memang nengen niya, ane ambia adi dia lu di terhenti dia. Aido, cenoru, temeruan ini di sini ni mewah pun ulu lu, bono di aku buku tambu caw meli, teh kopi caw, mana lah, mana ema wati aku, no, yang tu le pias, ubahkan ni biro mah, kaya pias dah, biro terutam China, biro pias solar eh, yang tu cemun aibu. Jodoh apa? Tempat lo dari biaya ni, kencing masih, memang biaya zaman ni ni masih.